ဆိုင်ဆိုင်လိုမျက်နှာကြမှာကြာဖီတာလည်းဒီဘယ်ပဲမျက်နှာကြာရှာရလည်းဘယ်ပဲမျက်နှာကြာဒါပေမဲ့ရှာတူဦးစားပေးထားပါတော့သူများနဲ့ဆိုရင်လူနေရာမှာလေသူကရှာ short ပေးတာလူနေရာမှာလေနေရာမှာဒီကွန်ကြီးလေးလာဖို့ရေးကြည့်ရလေနော်ဟုတ်တယ်မဟုတ်ပို့ပြီးတော့ဟို chemistry မိသွားပါဒီ post လုပ်မယ်ဆိုရင် okay ကိုပေါင်ကားပေးရမယ် auto ကားပေးတာတုံးလို့ရယ်ဆိုရင်ကျွန်တော်တုံးလို့အဲသူတုံးတုံးလို့ပြောတာနှစ်ယောက်ကတော်တော်လေးလဲဟိုအပေးอยู่လဲမျှလာရေးပြရတာတော့ကိုပုံမျှလာpost ดิถัดล่ะสรเอา post ก็တော့ไม่ถัดပါหรอกだแม้ปูပြီးတော့ဟို chemistry မိသွားပါตัวကျွန်တော်อ่ะသူ့ထက် toilet မလောက်เนเน่ปูเลยแล้วจ้ะဟို3คู่อ่ะมั้ยฮะสรต้องคู่ไล่ตาแล้วตัวอ่ะปองก้าไปอ่ะออโต้ออโต้ออโต้ดิ post ลงมั้ยสรโอเคกูปองก้าไปได้มั้ยออโต้ก้าไปตาต้องรู้เลยสรจนต้องรู้เลยเออตัวต้องต้องเลยป่ะเนี่ยก็ตลอดเลยแหละโหอเป้อยู่แหละเหมียเนี่ยเหมียล่ะตัวกูปูเหมียล่ะแล้วทุกคู่ชายโนอ่ะจ้ะญเน่จ้ะใช่ใช่แล้วเม็ดเนี่ยจ้ามาจ้าฟิลเตอร์แล้วดิเบเบ้เม็ดเนี่ยจ้าช่างอ่ะแล้วเบเบ้เม็ดเนี่ยจ้าถ้าบิ่มแช่งตัวอุษาไปถ่าบ่เนาะตูตูดิบัดเยช่างอ่ะจ้าดิบัดมาเว้ยไอ้หลูนี่ผิดตาอ้ายไอ้ไอ้ห่าเลยอธุรยาจ้าเนาะเนี่ยเอาไทป์ตูได้ห่าเลยซะตูอ่ะดิบัดแชร์เลยมาเว้ยตูตูเนี่ยเม็ดเนี่ยจ้าบ่เนาะอหล่าเลยอุษาตูเนี่ยเนี่ยส่วนลุเนี่ยมาเลยตูอ่ะจ้าช็อตไปด่าลุเสียมาเลยเนี่ยโหจ้าช่างอ่ะด่าฟิลเตอร์ก็ช็อตไปด่าก็ไม่ล่าได้ป่ะสิอ๋อไม่ป่ะกุญญีนี่กุญญีนี่ล่าป่ะสิกุญญีนี่ล่าโหยีจี้เลยเนาะโหดมั้ยอุษาไปอ่ะบ่ติโลป่ะเว้ยอ่ะวีดีโอตะชาหลุดได้สรจี้อ่ะจี้อ่ะตะชาตัวนั้นส่วนเนาะไม่ญีป่ะจนเราย้ายตรุอเส้นไปตรุเนียอยู่ไปมาโกวินย้ายไล่ตาป่ะเนาะอะไรเงี้ยだแม้โหช้ายเนี่ยจ้าดายีชิละต้อยอ่ะมั้ยสรตีอ่ะจนดิเว้ยล่าเลยดิเว้ยย้ายเฉินเลยสรตัวก็เลยโอเคสรแล้วไอ้เนี่ยนี่ซะไปแล้วกูเฉิงทีเว้ยเป็นอินเทอร์วิวเว้ยเปียๆเป็นโหลแดเป็นโหลเว้ยย้ายป่วยป่วยเป็นโหลเว้ยตะแตซินบ่ยောက်ไปဆိုလို့ရှင်လဲကျွန်တော်ဂျောနဲ့သူဂျောနဲ့လွဲနေပြီဆိုရင်လက်လေးကုတ်ပြီးတော့ဒေါ်လိုက်ပြီသူတိရရှာဒီမှာလေးတော့တော်တော်နေရရွှေလိုက်အဲ့လိုမျိုးဟုတ်ကဲ့ရှင်ခုံတာပေါ့နော်ပိတ်သက်တွေထက်ကိုကျွန်တော်နှစ်ယောက်ကပို့ပြီးရှင်ခုံတယ်ဘာလို့လဲဆိုတော့ကျွန်တော်လည်းတိရတာအဲ့ပုံလေးထဲမှာပါတယုတ်စကားပန်းရင်အဲ့ထဲမှာဝတ်ထားရတာအဲ့ဝတ်ထားရတာတော့ကျွန်တော်တို့တိရတယ်ဒါပေမဲ့ပိတ်သက်တွေကအဲ့ဒါကိုခွရီးမမြင်သေးဘူးပေါ့နော်ပုံထဲမှာပါတယ်ပုံကပါသေးတယ်ဟုတ်တယ်နော်အဲ့တော့အဲ့ဒီဟာလေးကဒီ pilot trailer မှာပေါ့နော်ဒါဇက်ကဘလို့အလဲကြောင်းရှိမလဲပြီးတော့ဒီဇက်အိမ်ကိုလည်းကျွန်တော်တို့လုံးဝခူရီပေးမသိတာဟုတ်တယ်ဇက်ကရရတော့မခူရီမသိသေးဘူးအဲ့တော့ဒါကိုပိတ်သက်တွေနီးတူကျွန်တော်တို့လည်းရင်ခုန်နေရတကယ်လို့ရလာမယ်ဆိုရင်ကျွန်တော်တို့ကတော့အကောင်းဆုံးစူးစမ်းမယ်ကိုကေဗင်ကကြိတ်ပြီးရေးနေတာကြိတ်ဟာကိုကေဗင်ကသူလုံးဝသူ script ကိုစချလည်းမပြဘူးနောက်ဆုံးမိဘတော်မှသူမပြောသေးဘူးဘာလို့ဆိုမိဘကိုပြောလိုက်ရင်သိကြရတကယ်ပါလို့သိပါသိပါတယ်လောကလုံးသိပါလောထောင်ပြီးတော့လေဖုံးကြီးထောင်ပြီးတော့ဆိုအဲ့ပြောပြီးသားလို့ဆိုသူဘာလို့တာလဲဆိုတော့ပြောချင်နည်းနည်းတော့ပဲစပေးလိုက်သူတောက်လျှောက်ပြောရောအဲ့အကူကလုံးဝမိဘပါဒီတကလုံးဝ secret data ရဲ့ကျွန်တော်တို့လည်းလုံးဝအခုချိန်ညီမတိရသေးဘူးဒါပေမဲ့ယုံကြည်တယ်အကူဖန်တီးလိုက်တဲ့အရာတိုင်းကတကယ်ကိုအမှုပညာရတာမြောက်ပြီးတော့အားလုံးပြည်သက်တွေရင်ထဲထိမဲ့နောက်ထပ်ဇလန်းတစ်မျိုးဖြစ်လာမယ်ဆိုတော့လည်းကျွန်တော်တို့ယုံကြည်နေပါတယ်ဟုတ်တယ်စကားပန်းလေးရအောင်ဇလန်းနဲ့တက်လာအတက်ပြမှာတက်ပေါ့တရုတ်စကားပန်းရဲ့အဓိပ္ပာယ်လေးကဘာလေးလဲဆိုတာကိုအကုန်လုံးရှာပြီးကြည့်ထားပါပါလို့အဲ့တိုင်းလေးပေါ့နော်သူတိနေသူကြိုတိနေအဲကျွန်တော်ညီကုံယောက်ကဒီနေ့ဒါ Studio A မှာဒါ Indoor Setting ပေါ့နော်ကျွန်တော်ဒါ Cable Portrait တွေလာပြီးရိုက်တာဖြစ်ပါတယ်ခင်ဗျာဟုတ် Studio A ကိုရောက်ရောက်ချင်းကိုကျွန်တော်လေးလာကြည့်ရော်လေး Setting တွေတော်ဆုံးတယ်တော်ဆုံးတော့မှဟိုအောက်ထပ်ကောအပေါ်ထပ်ကောပြီးတော့ဝင်တဲ့အခန်းတိုင်းက setting လေးကြီးပဲအဲ့တော့ကျွန်တော်ခုနဆက်စုကြည့်ရော setting အမျိုးပေါင်း60လောက်ထိကိုရှိရဲဆိုတော့ကြတော့အဲကျွန်တော်တို့ Vita ဆိုင်ညီကိုညီကောဒါ Studio A ကိုတော်တော်သဘောကျနေဒီမှာကတကယ်ကိုလာမယ်ဆိုလို့ရှိရင်ပေါ့နော် one stop service လို့မျိုးဘာဆိုဘာမှယူလာကြမလို့ makeup ရော dress ရောပြောလို့ရှိရင်ဖက်နက်တွေအားအစားပေါ့နော်အကုန်လုံးအစီအပြေနဲ့ကိုထားပေးထားတယ်ပြီးရင်နောက်တစ်ခုကကြာဆိုင်တော့ဒီမှာဆိုလို့ရှိရင်ဧည့်သည်တွေကအေးအေးဆေးဆေးနားကျင်တယ်ဆိုလို့ရှိရင်လည်းပေါ့နော် VIP room service တွေလည်းရှိရဲအဲ့ VIP room service တွေမှာဆိုလို့ရှိရင်ဘာတွေပါမလဲဆိုတော့ lunch ပါမယ်ဒီတိုင်းပါမယ်ပြီးရင်နောက်တစ်ခု TV ပါကြည့်ကျင်တယ်ဆိုလို့ရှိရင် TV လည်းထားပေးထားတယ်ပြီးရင် snack တွေပါစားကျင်တယ်ဆိုလို့ရှိရင်လည်းမုတ်တရားစားထားပေးထားတယ်ဆိုတော့တော်တော်အဆင်ပြေပါရဲ့ခင်ဗျာဟုတ်ဒီ studio A မှာဆိုလို့ရှိရင်ဒါအားလုံးအရင်ကသိထားတော့ဒါ wedding service လို့ထင်ကြပါဘောနော်ဒီမှာ wedding service မှာမဟုတ်ဘူးဒီမွေးနေ့အတွက်ပဲဖြစ်ဖြစ်ပြီးလို့ရှိရင်ကိုယ့်ရဲ့အလားဒီ solo portrait လေးတွေပဲဖြစ်ဖြစ် couple portrait လေးပဲဖြစ်ဖြစ်ရိုက်ရှင်လို့ရှိရင်ဒီမှာ studio A မှာလာပြီးတော့ join ပြီးတော့ဒီကဒီတင့်တော်တဲ့ package လေးနဲ့ကိုကြိုက်နဲ့တရားရွေးပြီးတော့ဒါရိုက်လို့ရပါတယ်ခင်ဗျာအားလုံးလည်းဖိတ်ခေါ်ပါတယ်shine တို့ခုရိုက်နေရဲ့ studio area ပေါ့နော်လှိုင်းသားရပန်းလိုက် area လမ်းထဲမှာပဲဖြစ်ပါရယ်ခင်ဗျာ makeup ဘိုင်းဆိုလို့ရှိရင်လဲ western ဘက်သွားတဲ့ look မျိုးလေးတွေပေါ့နော်တကယ်ကိုပပကြည့်ကြည့်နေတကယ်ကိုအမိုက်စားလေးတွေနော်ရရှိနိုင်တာဖြစ်တဲ့အတွက်ကြောင့်မို့လို့တော်တော်များများအဆင်ပြေပါတယ်လို့